အနေနဲ့တိုင်းဒေသကြီးရဲ့နေဆက်ကုန်သွယ်ရေးမှာအရေးပါလာမဲ့ထုံခါတဲဖြူမော်တော်လမ်းအပိုင်းမှာ66ရာခိုင်နှုန်းပြည်စည်းနေပြီဖြစ်ပါတယ်။အဆိုပါလမ်းပိုင်းကို2018ဒီဇင်ဘာလမှာအပိဒတ်ဖောက်လောက်ကကတရာခင်းကျင်းလုပ်ငန်းများဆောင်ရွက်ပြည်စည်းမှာဖြစ်ကြောင်းလမ်းစီမံကိန်းဒါရိုက်တာမှပြောကြားခဲ့ပါတယ်။မြန်မာထိုင်းနေဆက်မော်တော်မြို့သူဖောက်လုပ်ထားတဲ့လမ်းပိုင်းမှာဘိတ်တနင်္သာရ
်ပီးသက်ခင်းနိုင်မှာကကုန်သွယ်ရေးအတွက်အထောက်အကူဖြစ်မယ်လို့သိရပါတယ်။လမ်းဖောက်လုပ်မှုနဲ့ပတ်သက်ပြီးလမ်းစီမံကိန်းဒါရိုက်တာဦးတန်းလွင်မှာအခုလိုပြောပါတယ်။လောက်ဖားနေပြီတော့လက်ကြည့်ကိုကျွန်တော်တို့ဆပ်ပုတ်မဲ့သုံးပါလို့အဲ့ဒါကိုကျွန်တော်တို့လမ်းခင်းဖို့ကတ်တက်လမ်းခင်းနေတာပေါ့။အဲ့မှာလမ်းရဲ့အကျယ်ကတော့ဟောပေါ့10မီတာရှိပါတယ်။ဆိုတော့ရေချဲတော့ကျွန်တော်တို့ဒေတာထွက်တဲ့ဟိုပါပေါ့ဟိုဒေတာထွက်ကုန်လေးကိုကျွန်တော်ထိုင်းနိုင်ငံထဲမှာနေစာကိတ်ကို Facebook ကိစ္စပေါ့အဲ့မှာလမ်းပြီးရင်တော့ကျွန်တော်တို့ဒီမော်တော်ကိတ်ကို Facebook ကိုကြည့်ရမှာပါအဲ့မှာလမ်းပြီးတော့ Today is going to be လည်းပြောလာမှာပါဟို2013နောက်တည်းကျွန်တော်ဖောက်တာပေါ့အခုတော့2018 December ဆိုကျွန်တော်အဲ့မှာအပြီးစီးပြည်နိုင်မှာလို့တော့ကျွန်တော်တို့စူးစမ်းနေပါတယ်။နေဆက်တို့ဖောက်လုပ်နေတဲ့အဆိုပါလမ်းအားထိုင်းနိုင်ငံမှာလမ်းဖောက်လုပ်မှုကျွမ်းကျင်သူများဆက်ရန်နေရများ၅ရက်ကမြန်မာနိုင်ငံသားများနဲ့ပူးပေါင်းကအလင်းအမြန်ဆောင်ရွက်နေကြောင်းသိရပါတယ်။လက်ရှိနေတာတော့ကျွန်တော်တို့ကတော့ဘာလို့ရှိမှာပေါ့။ဒီသုံးခါနေပြီးတော့တက်ပြူတိကကျွန်တော်ဒီဇင်ဘာလို့ပြီးသွားပြီ။ဒီဇင်ဘာပြီးသွားပြီးရင်ကျွန်တော်တို့နောက်ကျန်တဲ့ဟာတော့မော်တော်ကိုကျွန်တော်မော်တော်တောင်ချီတန်းနေပြီတော့ဟုတ်ပဲကျွန်တော်လုံဝတီကတော့အဲ့ဒီဟာကတော့ကျွန်တော်တို့ဒီဟာပေါ့12မိုင်12ကီလိုလောက်ကတော့နောက်ထပ်တော့ကျွန်တော်တို့ဟိုဆဲလိမ်ပြီးဖောက်နေပါလေအလုံးတော့ကျွန်တော်မှန်းလာတော့ဟိုဟာတော့ကျွန်တော်တို့လမ်းတော့60ခန်းတော့တော့ပြီးသွားပါပြီစူပါလန်အပိုင်းကိုဘိတ်အများပိုင်ကော်ပိုရေးရှင်းလီမိတက်မှ BOT စနစ်နဲ့ဆောင်ရွက်တဲ့လမ်းဖြစ်ပြီးထုံခါတဲဖြူမော်တော်လမ်းအပိုင်းမှာ48မိုင်နှစ်ဖာလုံးရှိတာဖြစ်ပါတယ်။လက်ရှိအနေအထားအရဘိတ်မှမော်တော်မျိုးအထိ123မိုင်ကွာဝေးတဲ့အစူပါလန်ကို၄နာရီခရီးနဲ့သွားလာနိုင်တယ်လို့ထိုင်းနယ်စပ်ဒေသဖြစ်တဲ့စင်းခွန်မှဘန်ကောက်မျိုးအထိ၄နာရီခရီးသာရှိကြောင်းသိရပါတယ်။နယ်စပ်ကုန်သွယ်ရေးမှအရေးပါမယ့်အစူပါလန်အပိုင်းအားကတ္တရာခင်းခြင်းအပိသက်ဆောင်ရွက်ပြီးပါကယခုတက်ပုံမမြန်ဆန်စွာကုန်သွယ်နိုင်မှာဖြစ်ပြီးနယ်စပ်ဂိတ်အားအမြဲတမ်းဖွင့်လှစ်ပေးနိုင်မှာကဘန်ကောက်အထိနာရီပိုင်းအတွင်းကုန်သွယ်နိုင်မဲ့လမ်းမိုင်းတစ်ခုဖြစ်လာမှာဖြစ်ပါတယ်။